So ဒီ share ကဒီ credit purchase တွေသွင်းပြီးသွားပြီဆိုရင်နောက်ထပ်ဆက်ပြီးတော့မှသွင်းရမယ့်စင်းလေးဆက်ကြည့်မယ် expand အသုံးစရိတ်တွေပေါ့နော်အဲ့တော့ဒီမှာအသုံးစရိတ်ကကြတော့ဒီမှာဘာထည့်ထားလဲဆိုလို့ရှိရင်ဒီစက်ရုံတရုံလုံးဒီ production ပိုင်းပေါ့နော်ဘာလို့လဲဆိုရင် manufacturing မှာကြာလို့ရှိရင်ဒီ share ကအယောင်ပိုင်းအတွက်သုံးရတဲ့ expand ရှိတယ်ပြီးတော့ရင်ဒီကုန်ထုတ်လုပ်မှုအတွက်သုံးရတဲ့ expand ရှိတယ်ပြီးတော့ office ပိုင်းအတွက်သုံးရတဲ့အသုံးစရိတ်ရှိတယ်ပေါ့နော်office ပိုင်းအတွက်သုံးရတဲ့အသုံးစရိတ်တွေဆိုရင်တော့ Chera administrative expense ဆိုပြီးတော့မှထည့်ရတယ်ပြီးတော့ရင်ဒီထုတ်လုပ်မှုပိုင်းနဲ့ပတ်သက်ပြီးတော့မှကုန်ကြတဲ့ကုန်ကျစရိတ်တွေဆိုရင်တော့ Chera cost of sale ထဲမှာထည့်ပေးရတယ်ဒါမှသာလျှင်ကုန်ပစ္စည်းဈေးနှုန်းသတ်မှတ်တဲ့အခါမှာသိငွေသတ်မှတ်တဲ့အခါမှာအဆင်ပြေပါလိမ့်နော်နောက်တစ်ခုကကျတော့ဒီအယောင်ပိုင်းနဲ့ပတ်သက်ရင်တော့ Chera selling distribute ဆိုတဲ့ expense ရဲ့အောက်မှာစင်းထည့်ပေးရတယ်အဲ့ဒီတော့ဒီမှာကြားလို့ရှိရင် expand အသုံးစရိတ်ဘာတွေသုံးထားလဲဆိုလို့ရှိရင်သူက meal allowance ဆိုတာကဒီထုတ်လုပ်မှုပိုင်းမှာလုပ်နေတဲ့လုပ်သားတွေကိုထမင်းပိုးပေးတာရှိတယ်ထမင်းပိုးကတစ်ယောက်ကို1500ပေးတယ်ဘယ်နှစ်ယောက်စာလဲဆိုရင်2500အဲ့ဒီအတွက်4ရက်နေ့မှာ39500ပေးလိုက်တယ်ပြီးတော့ဒီစက်ရုံအလုပ်ရုံကြီးထဲမှာလိုအပ်တဲ့ plug ခုံတွေဝယ်တာဥပမာတန်ရှင်းတွေအတွက်စက်ပြမုံတွေပါတယ်ဖော်တုံးတွေပါတယ်ဝယ်တာ2500ပြီးရင်စက်ပြခရင်တန်ရှင်းတွေပါလို့ဖို့စက်ပြခရင်ဝယ်တာက19000နဲ့900ဒါကိုတခြားတော့ expansion မှာထည့်မယ်4ရက်နေ့မှာစရင်ထွက်သွားတာငွေထွက်တာဖြစ်တဲ့အတွက် cash book မှာထည့်မှာเนาะဟုတ်ပြီဒါဆိုရင်စင်းစပြီးတော့မှသွင်းမယ် cash book ကိုသွားမယ်ပြီးတော့ရင်ဘယ်နေ့လဲဆိုရင်4ရက်12လ2020ပြီးရင် account number ကကြတော့ဘာလေးလဲဆိုရင် cost of sale ထဲမှာရှိနေတဲ့သူ့ရဲ့ code number ကိုရွေးရမှာเนาะcost of sale ထဲမှာရှိတဲ့သူ့ရဲ့ code number ဆိုတော့ teacher ကဘာသုံးထားတာလဲဆိုရင် meal allowance ဒါဆိုရင်ဒီထဲမှာ meal allowance ကိုလိုက်ရှာ0314ဟုတ်ပြီနော် clinic expense က0316ပြီးတော့ရင်ဒီနောက်တစ်ခုကကြတော့ teacher ကဒီအစာအုပ်အတွက်ပြင်နေဆိုရင်တော့ RNM PDR ဆိုတာ repair ကိုပြောတာ M ဆိုတာ maintain ကိုပြောတာเนาะပြင်ဆင်ကားတွေဘာတွေကိုပြောတာအဲ့ဒါဆိုရင်အဲ့ဒီအတွက်သုံးတာလားဒါမှမဟုတ်ရင်ဒီဗာလဲရိုးရိုး general expand လားပေါ့เนาะအဲ့တော့ teacher က general expand လို့သုံးလိုက်မယ်0310 0314 0316တခါလေးရိုက်ထည့်လိုက်မယ်เนาะ cash book ကိုသွား14 0316ခုတော့မေ့သွားပြီ0310အဲ့ဆိုဒီမှာ0310ပေါ့เนาะပြီး meal allowance မှာကြာလို့ရှိရင်ဘောင်ချာနံပါတ်ပါတယ်ဆိုရင်ဘောင်ချာနံပါတ်ရိုက်တဲ့ exp 0001 exp 0001ကျန်တာလည်းအတူတူပဲဆိုတော့ control D နဲ့ဆွဲချမယ် description ကကြတော့စက်ရုံအတွက်ပေါ့နော်စက်ရုံလုပ်သားသမင်းဘိုးပေါ့ဘယ်နှယောက်စာလဲဆိုရင်25ယောက်စာ1500နဲ့ပေါ့နော်ဒီလိုလေးထည့်လိုက်မယ်ပြီးတော့ရင်ငွေပေးလိုက်ရတာဖြစ်တဲ့အတွက် credit side ဘက်မှာထည့်မှာဘယ်လောက်ပေးလိုက်ရတာလဲဆိုရင်39000နဲ့900เนาะဒါဆိုရင်ဒီ share တို့ဒီမှာ credit side ဘက်မှာ39000နဲ့မှာ900ဟုတ်ပြီเนาะပြီးရင်နောက်တစ်ခုက cleaning expense မှာကြာလို့ရှိရင်cleaning expense မှာကြာလို့ရှိရင်တန်ရှင်းဆိုဆက်ပြဝယ်တာပေါ့ဒီမှာဖူကြီးတွေပါဝယ်ရဲဆိုလဲဖူကြီးပေါ့ကွာဆက်ပြဘူးပေါ့နော်တန်ရှင်းအတွက်ဝယ်တာကဘယ်လောက်လဲဆိုရင်ဒီမှာ19000နဲ့900ဒါဆိုရင်ဒီမှာရိုက်ထည့်မယ် credit side ဘက်မှာ19000နဲ့မှာ900เนาะပြီးရင်နောက်တစ်ခုက general expense ကတော့ဘာတွေဝယ်လိုက်တာလဲဆိုရင် plug ခုံရယ်ဖော်တုံးရယ်ပေါ့ဖော်တုံးရယ်ဝယ်လိုက်တာက2500အဲ့ဒီမှာ2500ဟုတ်ပြီနော်ဒီလေးသွင်းလိုက်ပြီအဲ့ဒါ teacher တို့ကဘယ်မှာလဲသွားသွင်းရမလဲဆို channel လေးရိုက်ရမယ်ဆိုတော့ channel ထဲကိုသွားပြီးရင်4ရက်12လ2000နဲ့မှာ20ဟုတ်ပြီနော်ပြီးတော့ expand မှာ debit cash book မှာ credit ဒါဆိုရင် teacher ကဒီမှာတော့တစ်ခါတည်းမပေါင်းထည့်တော့ဘူးဘာလို့လဲဆိုရင် code number တွေမတူလို့เนาะဒါဆိုရင်ဒီမှာ0314 channel ရိုက်မယ်0314ဒီမှာ meal allowance ဒါလေးကို copy ကူးလိုက်တော့မယ်ဒါလေးကိုเนาะ control C မရဘူးဒါလေးတစ်ခုပဲယူမယ်เนาะ control C channel မှာ control V ပြီးရင်
debit side မှာ debit side မှာဘယ်လောက်ကုန်သွားတာလဲဆိုရင် 39,500 ဒါဆိုဒီမှာရိုက်ထည့် 39,500 เนาะဆိုရင် cash book မှာလည်းငွေထွက်သွားတာဖြစ်တဲ့အတွက် cash book ရဲ့အကောင့်ရိုက်ထည့်မယ် cash in hand အိန္ဒိယပဲ39,500 ဟုတ်ပြီနော်ဒီကြရင်အဲ့4ရက်နေ့မှာပဲဆိုတဲ့အတွက်ထည့်မယ်ပြီးရင်ခွန်3ညဘယ်လောက်လဲခွန်3ည16အဲ့ဆိုဒီမှာရိုက်ထည့်မယ်ခွန်3ည16နော်ဒီလေးရိုက်ထည့် clean expand မှာဘာတွေဝယ်လိုက်တာလဲဆိုရင် Fuji ဆက်ပြဘူးဘယ်လောက်လဲဆိုရင် 19,000 နဲ့မှ500ပြီးရင်ဒါလေးကိုပဲချိန်လိုက်တော့နှစ်3ညလေးထည့်လို့ရတယ်ပြီးရင်နောက်တစ်ခုကဆက်ပြ cream ခွန်3ည10ဆိုဒီမှာခွန်3ည10ဆက်ပြမဟုတ်ဘူးเนาะဒါပါလဲဆိုတော့ဘလက်ခုံးရဖော်တော့ရ2,500လေးထည့်လို့ရတယ်เนาะတော့အဲ့ဒီလိုမထည့်ချင်ဘူးဆိုရင်ကြတော့ဒီချက်တော့ဘယ်လိုထည့်လို့ရသေးလဲဆိုလို့ရှိရင်ကတ်ရှင်ဟန်ကိုတစ်ခါတည်းပေါင်းထည့်လို့ရပါတယ်ကတ်ရှင်ဟန်ကိုတစ်ခါတည်းပေါင်းထည့်လို့ရတယ်ဒီ3ခုကတော့ expand ပေါ့နော်အဲ့လေးကို format ပိန်တာလေးယူချဲလိုက်ပြီးတော့ဒီမှာ2333ကတ်ရှင်ဟန်မှာကြာလို့ရှိရင်ဒီချက်တော့ဘာတွေဝယ်လိုက်တာလဲဆိုလို့ရှိရင်ဟိုပါပေါ့ factory ပေါ့နော်factory expand အတွက်ပါပေါ့ဒီမှာပေါင်းလိုက်တော့ sum ဆက်လက်လေးပေးလိုက်မယ်အဲဆိုရင်အတူတူပဲเนาะဒီလိုသုံးလဲရတယ်တစ်ခုချင်းစီစာရင်းသွင်းလဲရတယ်ကိုကြိုက်တဲ့နီလန်နဲ့စာရင်းကိုသွင်းလို့ရပါတယ်အဓိကကိုနားလဲဖို့ပါပဲเนาะပြီး expand စာရင်းသွင်းပြီးသွားပြီဆိုလို့ရှိရင် budget return ဆိုဒီ share ဝယ်လိုက်တဲ့ထဲမှာကုန်ကျန်းထဲမှာတခုခုအဆင်မပြေတာရှိလို့ပစ္စည်းပြန်ပို့လိုက်တာရှိတယ်ပစ္စည်းပြန်ပို့လိုက်တာကကြတော့ဒီချက်ဒီနေရာမှာနည်းနည်းလေးလွဲသွားတယ်ဒီချက်ဆိုတာကိုပြန်ပို့မှာเนาะဒီနေရာမှာနည်းနည်းလေးပြောင်းပြီးတော့ဖက်ပေးပါဆိုတာပြန်ပို့မှာဆိုတော့ချက်တို့က purchase ဝယ်ထားတဲ့ထဲကနေပြီးတော့ဆိုတာကိုအလျှော့ပြမှာပေါ့เนาะဆိုတာအလျှော့ပြမှာဆိုတော့ purchase တဲ့ကိုသွားဘယ်နှစ်ရက်နေ့ရလဲဆိုရင်ဒီမှာ date လေးကိုကြည့်လို့ရတယ် date ကမှားပြန်ပြီစင်းသွင်းထားတာရှိ4ရက်နေ့အဲဆိုရင်4ရက်နေ့မှာ purchase return ပို့လိုက်တယ်function number PR 0001အဲဆိုဒီမှာရိုက်ထည့်မယ် PR 0001เนาะ purchase return ပေါ့ TURNED return to A1 စားတော့ကုန်ကိုပို့လိုက်တာเนาะကုန်းနံပါတ်ကတော့ဒါပဲဆိုတာဆိုတော့005ဒါဆိုရင်ဒီချက်တော့ဒီမှာ005ကိုရွေးမယ်ဆိုတာဘယ်လောက်ပြန်ပို့လိုက်တာလဲဆိုရင်4000 quantity 4000ပြန်ပို့လိုက်တယ်ဈေးနှုန်းကဘယ်လောက်လဲဆိုရင်2ကျပ်ဒါဆိုဒီမှာ2ကျပ်ဟုတ်ပြီနော်ပြီးအင်္ဂလိပ်စာဖြစ်အောင် format ပိန်တာလေးယူဆွဲချလိုက်ကွာဒီလိုလေးဝင်သွားပါနော်အဲဆိုရင်ဒီချက်တော့ဒီမှာကြားလို့ရှိရင်သူကပြန်ပို့လိုက်တာဆိုအလျှော့တော့ပြပေးရမှာเนาะအနှုတ်ကလေးထည့်ပေးဒါမှပစ္စည်းဆိုတာ8000ရော့သွားမယ်ဆိုပြီးတော့မှပြပေးပါเนาะအဲ့တော့အဲ့ဒါကိုဒီချက်တို့က channel ရိုက်မှာဆိုတော့ inventory ကရော့သွားမယ်ဟုတ်တယ်เนาะ inventory ကရော့သွားမယ် purchase return မှာပစ္စည်းပြအဲ့တော့ purchase return မှာကကြတော့ဗာလဲဆိုလို့ရှိရင် debit purchase account မှာက credit ဘာလို့လဲ inventory တွေရော့သွားတာမလို့เนาะ
ဒါဆိုရင် channel ကိုသွားမယ်၄ရက်နေပြီးသွားရင်၄ရက်နေပဲစင်ထက်ဖြည့်မယ်အဲ့တော့ဒီမှာကြားလို့ရှိရင် teacher တို့ကဘာအကောင့်နဲ့ဘာအကောင့်လဲဆိုရင် raw material အကောင့်နဲ့ budget return အကောင့် budget return အကောင့်မှာပစ္စည်းကပြန်ပြီးတော့ပို့လိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ budget return အကောင့်မှာ debit raw material အကောင့်မှာက credit ဟုတ်တယ်နော်ဒါဆိုရင် teacher တို့ဒီမှာသွားပြီးတော့မှကြည့်မယ်raw material က2000နဲ့ budget return ကကြတော့ teacher တို့ဒီ cost of sale ထဲမှာထည့်ထားမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီထဲမှာ budget return ကုတ်နံပါတ်မရှိဘူးဆိုရင်ထပ်ဖြည့်လိုက်နော်ခွန်301ခွန်301ခွန်ဟုတ်တယ် return to စားတောင်းကုန်နော်4000 8000ပြီးသွားရင် inventory 9000အဲ့ဆိုရင်ဒီမှာလေး inventory မှာရှိတာဒီလောက်ထွက်သွားမှာဒီလောက်ဆိုတော့သူ auto နှုတ်သွားမှာဟုတ်နော်စင်းလေးကတော့ဒီစင်းလေးပဲเนาะနောက်တစ်ခုကတခြားတော့ကုန်ပစ္စည်းတွေတော့ဝယ်ပြီးသွားပြီအဝင်တွေလည်းပြပြီးသွားပြီ track တွေလည်းပြပြီးသွားပြီဆိုရင်တခြားတို့ကဒီတစ်ခါကြားလို့ရှိရင်ဒီပစ္စည်းဒီကုန်ကြောထုတ်ဖို့အတွက်ပေါ့နော်ကုန်ကြောထုတ်ဖို့အတွက်ကိုတခြားတို့က raw material တွေကိုထုတ်ပေးရမှာဥပမာထားပါတော့ကိုကဒီကိတ်မုတ်ထုတ်တယ်ဆိုလို့ရှိရင်လည်း butter cake တစ်လုံးရဖို့အတွက်ထည့်ရမယ် ingredient တွေကို teacher တို့ကထုတ်ပေးရတယ်ပေါ့နော်အဲ့တော့ဒီမှာလည်းအဲ့လိုပဲ teacher ကဒီမှာဆို MMH ဆိုတာ teacher ထုတ်မဲ့မရွေးရဲ့နာမည် SMH ကလည်း teacher ထုတ်မဲ့မရွေးရဲ့နာမည်အဲ့တော့ဒီမရွေးအတွက်ဆိုရင်ဒီပါဝင်ပစ္စည်းတွေကဒီလောက်ထည့်ရတယ်ဘာလို့လဲတစ်ခုနဲ့တစ်ခု quality လည်းမတူဘူးဈေးနှုန်းလည်းမတူဘူးเนาะဒါကြောင့်မလို့တစ်စိတ်တွေလည်းခွဲပေးရတယ်အဲ့တော့ဒီ product အတွက်ဆိုလို့ရှိရင်တော့ဒီလောက် ingredient တွေထည့်မယ်ဒီ product ဆိုရင်တော့ဒီလောက် ingredient တွေထည့်မယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ဂျုံကျန်းကတော့25သိန်း6000 gram ထုတ်ပေးလိုက်မယ်တကြားကို5သိန်း gram ထုတ်ပေးလိုက်မယ်ကြက်ဥက35သိန်း gram ထုတ်ပေးလိုက်မယ်ကက်စီက2000 gram ဆိုဒါက1000ခွဲ gram ပြီးတော့ရင်ဒီပစ္စည်းတွေကိုတစ်ခုချင်းစီ piece ပေါ့နော် product piece လေးတွေကိုထုတ်ဖို့အတွက်က8ပေါင်ကကြတော့2,2500ပေါင်အဲ့တော့အဲ့ဒီ2,2500ကိုတချို့ကတပူးတပူးထုတ်လို့ရှိရင်12ဘူးထုတ်မယ်ဒါဆိုရင်သူ့ရဲ့ packing box ဘယ်လောက်ထွက်မလဲဆိုရင်18000ဒါလေးကိုတချို့ကဒီမှာတွက်လိုက်အောင်မယ်နော်ဒီမှာတွက်ထားတာက12ခုထုတ်မှာဆိုတော့တချို့ထုတ်ပေးရမယ် packing box က18950ချက်ဒီမှာကြံခဲ့တယ်18000နဲ့မှာ950ကိုချက်ဒီမှာထည့်ပေးရမှာဘူးပေါင်း18000နဲ့950ကုန်ကြောထွက်လာမှာเนาะဟုတ်ပြီဒါလေးကိုလည်းတချို့ကစင်းရင်သွင်းပေးရမှာသူက raw material တွေထုတ်ပေးတာဖြစ်တဲ့အတွက် issue မှာသွားပြီးတော့မှထည့်ပေးရမှာเนาะဒါဆိုရင်ကျွန်တော်သွားမယ် issue တွေကိုသွားမယ် issue ထဲမှာတချို့က finish code ID number တွေကိုထည့်ထားတယ်ဘယ်လိုလေးထည့်ထားတာလဲဆိုရင်တချို့ထုတ်မဲ့မရွေးအမျိုးအစားကဘယ်နှခုရှိလဲဆိုရင်တချို့ဒီဘက်က finish code မှာတချို့ထုတ်မဲ့မရွေးအမျိုးအစားကိုထည့်ထားတယ်တချို့ထုတ်မဲ့ဒီစက်ရုံကကြတော့မရွေးရဘယ်နှမျိုးထုတ်မှာလဲဆိုရင်နာမည်5မျိုးထုတ်မှာမင်းမဟောကြက်ဥမရွေးထုတ်မယ်ရွှေမြားကြက်ဥမရွေးထုတ်မယ်ရွှေမြင်းပြန်ကြက်ဥမရွေးထုတ်မယ်တော်တာကြက်ဥမရွေးထုတ်မယ်စမိုင်းကြက်ဥမရွေးထုတ်မယ်ဒီ product 5ခုထုတ်မှာဒီ product 5ခုထုတ်မယ်ဆိုရင်ဒီ product 5ခုအတွက် ingredient တွေထည့်ပေးရမှာဒါကိုပြောချင်တာဟုတ်ပြီနော်ဒါဆိုရင် teacher တို့ issue ကိုသွားမယ် issue မှာဒီမှာမင်းမဟောအတွက်သူ့ရဲ့ product ID ဂျုံဘလောက်လဲဘယ်ဟာဘလောက်လဲဆိုတာကို teacher တို့ကဒီမှာထည့်မှာရွှေများဆိုရင်လည်းရွှေများနဲ့ပတ်သက်ပြီးတော့သူ့ရဲ့ ingredient တွေတစ်ခုချင်းစီကိုထည့်မှာအဲ့တော့ဒီမှာ finish code ID number ကိုရွေးချယ်လို့ရအောင် teacher drop down list လေးနဲ့လုပ်ပေးထားတယ်ဒါတီးပြီးပါပြီကျွမ်းကျင်နေပါပြီဘယ်ကနေချိန်တာလဲဆိုရင် finish code မှာရေးထားတဲ့သူ့ရဲ့ထုတ်မဲ့ပစ္စည်းနဲ့ data validation ချိန်လိုက်တာဟုတ်ပြီနော်
Okay ဒါဆိုရင်တခြားတို့ issue လေးကိုသွားမယ် issue date ဘယ်နေ့နေ့ကထုတ်ပေးလိုက်တာလဲဆိုလို့ရှိရင်4413ညရတယ်အဲ့ဆိုရင်လွယ်ပါတယ်4413ညမလားဒိတ်ပြောင်းကြည့်လိုက်လေ January မှာဒိတ်ပြောင်းလိုက်9ရက်12လ2020ဒါဆိုတခြားတို့က9ရက်12လ2020မှာပေါချာနံပါတ်ပါရင်ထည့်ပါပေါချာနံပါတ်က PRO 0001ဒါဆိုဒီမှာ PRO 0001 particular မှာပါထည့်ဖို့မလဲဆိုရင် raw material issue ပေါ့နော် finish code idea ဘယ် product အတွက်လဲဆိုရင်မင်းမဟော်ချက်ဦးမရွေးအတွက်ဟုတ်ပြီဘာပစ္စည်းတွေထုတ်မှာလဲဘာပစ္စည်းတွေထုတ်မှာလဲဆိုတစ်ချက်အကုန်ထုတ်ရမှာဟုတ်ကုန်ထုတ်ရမှာဆိုတော့တစ်ချက်ခွန်တီဆွဲထုတ်လိုက်မယ်နော်ဘာလို့ခွန်တီဆွဲထုတ်တာလဲဆိုရင် teacher တို့ရဲ့ raw material က9ခုရှိလို့ဟုတ်ပြီနော်အောက်ကမလိုတာတွေကြားလို့ရှိရင်တော့ဖြတ်လိုက်တော့မှာဒါဆိုရင်ဂျုံကျန်းကဘယ်လောက်ထုတ်ပေးလိုက်တာလဲဂျုံကျန်းကမင်းမဟော်အတွက်ထုတ်ပေးလိုက်တာက25သိန်းနဲ့မှ6000 gram 25ခု10ရာ1000 25သိန်းနဲ့မှ6000 gram ထုတ်ပေးလိုက်ပါတယ်sugar တကြားက9သိန်း gram ထုတ်ပေးလိုက်ပါတယ်ခု10ရာ1000သိန်း5သိန်း gram ထုတ်ပေးလိုက်ပါတယ်အကျက်ဥက350 gram ထုတ်ပေးလိုက်ပါတယ်ပြီးတော့ရင်ကစီက2000 gram ထုတ်ပေးလိုက်ပါတယ်ပြီးတော့ရင်ဆိုရာက1000 gram ထုတ်ပေးလိုက်ပါတယ်ပြီးရင်ပကင်အတွက်က2သိန်း2500ထုတ်ပေးလိုက်ပါတယ်ပြီးတော့ရင်ပကင် box က18950ထုတ်ပေးလိုက်ပါတယ်အဲဒါဒီမှာ18000နဲ့950ဟုတ်ပြီနော်အဲ့မှာ finish code ကဘယ်နှခုကုံကြောဘယ်နှဘူးထွက်လာရမလဲဆိုဘူးပေါင်း12ဘူးတစ်ဖာ12ဘူး sorry မရွေး12ခုတဘူးကုံချောတဘူးမရွေးတဘူးအဲ့ဒါကမင်းမဟော်အနေနဲ့ဆိုရင်ဘူးပေါင်း18950ထွက်လာရမယ်လို့ပြောလိုက်တာဟုတ်ပြီနော်ဒါကဘာလဲဆိုရင်မင်းမဟော်အတွက်ဒါဆိုရင်ရွှေများအတွက်လည်းအတူတူပဲဆိုတော့တချို့တို့သူ copy ကူးမယ် control C control V ပြီးတော့ဒီမှာသူထုတ်ထားတဲ့ပစ္စည်းကိုထည့်ပါ25သိန်း6000ပဲ25သိန်း6000 sugar 2သိန်းခွဲကြက်ဥ2သိန်းခွဲကက်စီ2သိန်းဟုတ်ပြီ sugar 2သိန်းခွဲခု10ရာ1000သိန်းခု10ရာ1000သိန်းကက်စီက2သိန်းခု10ရာ1000သိန်း2သိန်းဆိုဒါ1000ခွဲမရွေးပက်က20သိန်း5000ဒါဆိုရင်ဒီမှာစားလိုက်စား18950ဒါဆိုရင်ကုံကျော်ဘူးရေအတွက်18950ထွက်ရမှာဒါဆိုရင် chero ထုတ်ပေးလိုက်တဲ့ရေအတွက် finish code ထွက်မဲ့အရေအတွက်အကုန်လုံးသိသွားပြီဒါပေမဲ့ chero က finish code မှာကျန်တဲ့စရင်းတွေတွက်ရအောင်ပါပဲ opening quantity ဘလောက် opening cost ကဘလောက် production quantity ကဘလောက် material usage ကဘလောက် labor ဘလောက်ဒါတွေအကုန်လုံးတွက်ရအောင်ပါเนาะအဲ့တော့ဒီစရင်းသွင်းတာလေးကိုအရင်ဆုံးစမ်းမှာရပြီဆိုရင် chero အသစ်ဆက်သွားပါမယ်เนาะ